CD ပရိသတ်များအပေါင်းမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ CD Channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အညာဒီတအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့အညာဟုခေါ်ဒီဆိုတဲ့ခေါင်းစဉ်ကိုတင်ဆက်ပေးသွားမှာပါတင်ဆက်သူကျွန်တော်တီဟာပါဒီအကြောင်းအရာလေးမတင်ဆက်ခင်မှာကျွန်တော်ရဲ့ Channel လေးကို Like and Share Subscribe လုပ်ထားဖို့တောင်းဆိုပါရစေခင်ဗျာအညာဟုခေါ်ဒီမျက်နှာကြည့်ရဟင်ဘတ်ပါဆိုတဲ့စကလုံးလိုပဲအညာမှာဆယ်လီရီမှမရှိတာဘယ်သူကိုခြင်းမာတဲ့လဲတိတ်မိုက်တဲ့ကောင်းတဲ့ဟုတ်တယ်ကျုပ်စစ်ပဲတိုက်ခြင်းနဲ့ဆယ်လီမလုတ်ခြင်းကြည်ကွယ်မျက်ကွယ်မရှိတဲ့အရက်မှာစိုးရစ်ချုံကိုအတိုက်လို့အမိုက်ရှုပ်ကိုရှင်းဖို့ရိုးရိုးမိုက်မိုက်စစ်ပဲတိုက်ခြင်းတဲ့ကောင်းမူးချုပ်တဲ့အထိမိုင်းတွေလုံမယ်တနတ်တွေထုတ်တယ်လွယ်လွယ်နဲ့စပယ်မပွင့်နိုင်မှဒီလန်းကိုဆက်လျှောက်တယ်ကတိတယ်ဘာဖြစ်လဲနေစရာမှမရှိတော့တာတီတော့ရောဘာထိုးမှလဲနှခါတီပြီးရတာလည်းမဟုတ်မကြောက်တက်လို့လဲလက်လုတ်တူမီနဲ့မောင်းပြန်ရှင်ပစ်ခဲ့တာပါမွေပွေးပေါ်တဲ့လဲခွင်းထဲမှာညက်နဲ့နဲ့လဲမိုက်ခင်မိုက်ဆွဲခဲ့ရတာပေါ့တူမီနဲ့လက်လုတ်အစုတ်ပလုတ်ကန်ရတဲ့ကောင်တွေကိုလေရင်နဲ့ဘုံကျဲတော့ရောဘာဖြစ်လဲကောင်းကင်ထောင်ပစ်ယုံပဲပေါ့ယူနီဖောင်းမလိုဘူးကုလို့ကြည်ဘူးပဲလိုတယ်ပစိုးတလိုက်ကွင်းတိုင်းနဲ့လဲတိုက်လို့ရတယ်မိတက်ရင်နှခါမှတ်တာအညာသာဦးအောင်စေရအောင်စန်းသွေးတို့အပြည့်ရှိတယ်နောက်ခေါင်းစဉ်တစ်ခုကတော့မြိုင်ပီတုကာကွယ်ရေးတပ်ကိုအသက်9နှစ်အရွယ်တမင်းငယ်လေးကစုထားတဲ့မုတ်ဖိုးငွေတွေလာရောက်လိုတန်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်မကွေးတိုင်းမြိုင်မြုတ်နယ်မြိုင်ပီတုကာကွယ်ရေးတပ်စီကိုပေါင်မြုတ်နယ်ကအသက်9နှစ်အရွယ်တမင်းငယ်လေးတဦးကသူစုထားတဲ့မုတ်ဖုံးငွေတွေကိုလာရောက်လိုတန်းခဲ့တဲ့အကြောင်းမြိုင်ပြည်သူကာကွယ်ရေးတပ်ကစတင်ဘာလ၂ရက်မှာတင်းထုတ်ပြန်ပါတယ်။ကလေးငယ်လေးက"အိုးလေးတမီးကြည်ဘူးလှူခြင်းလို့ပါရှင့်။တမီးရဲ့ကြည်ဘူးမလိုပါနဲ့လား။မုတ်ဘွေဘွေသုံးပါလား။တမီးကမုတ်မစားခြင်းဘူးရှင့်။ရတဲ့မုတ်ဖိုးတွေကိုစုထားပြီးကြည်ဘူးလာလိုတာပါရှင့်။ဒီငွေနဲ့ကြည်ဝေပြီးပြစ်လို့ခွေးတွေတေးမှတမီးတို့ကြောင်းပြန်တက်နိုင်မှာ။သမီးလိုတဲ့ငွေလေးကိုလက်ခံပြပါရှင်လို့လာလိုတဲ့သမီးငယ်လေးရဲ့အလိုငွေလက်ခံတဲ့ပကဖတို့ပြောတဲ့စကားတွေကိုမြိုင်ပြည်သူကာကွယ်ရေးတပ်ကပြန်လည်မျှဝေထားတာပါမြိုင်မြို့နယ်အတွင်းမှာအကြမ်းဖက်စစ်တပ်ကကြီးရွာတွေကိုဝင်ရောက်မီးရှို့တာပြည်သူတွေကိုတပ်ဖြတ်တာလှုပ်ဆောင်နေပြီးတော့ဒေသခံပြည်သူကာကွယ်ရေးတပ်တွေကလည်းခုခံတွန်းလှန်စစ်ကိုအပြင်းထန်စင်နွေးနေစေဖြစ်ပါတယ်ဒီတခံပြည်သူတွေကလည်းသူတို့ပိုင်ဆိုင်တဲ့လက်ဝတ်ယတနာတွေကိုချွတ်ပြီးတော့ပြည်သူကာကွယ်တပ်တွေစီလှူဒန်းမှုကလည်းမြိုင်မြုတ်နယ်ထဲမှာတောက်လျှောက်ကိုပြုတ်လုနေကြတာပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့အညာရီတမကွေးစကိုင်းတွေကိုကျွန်တော်တို့အားလုံးမမေ့ထားကြဖို့လေထပ်မံပြီးတော့တိုက်တွန်းပါရစေခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။